အားလုံးပဲမင်္ဂလာပါခင်ဗျာ Daily Dose ကွန်ပျူတာမှာကြိုဆိုပါရစေကျွန်တော်အမြင်နိုင်ပါဒီနေ့ကျွန်တော်သင်ကြားပေးချင်တဲ့သင်ခန်းစာလေးက Windows 11မှာအရန်ကိုအသုံးဝင်တဲ့အကောင်းဆုံး feature 5ခုကိုကျွန်တော်သင်ကြားပေးချင်တာဖြစ်ပါတယ် Windows 11မှာကျွန်တော်တို့အတွက်အရန်ကိုအထောက်အကူဖြစ်စေတဲ့ feature တွေအများကြီးရှိတဲ့ကနေမှကျွန်တော်ဒီသင်ခန်းစာလေးမှာအကောင်းဆုံး feature 5ခုကိုရွေးထုတ်ပြီးတော့တစ်ခုချင်းစီကိုတည်တည်ချာချာလေးရှင်းပြပေးသွားပါမယ်ပထမဆုံး number 1ကျွန်တော်တို့ feature လေးကနေစပြီးတော့လေ့လာပါမယ်ပထမဆုံး feature လေးတစ်ခုအနေနဲ့ကျွန်တော်တို့ရဲ့ computer keyboard ကနေပြီးတော့ Windows logo ခလုတ်လေးနဲ့ E ဆိုတဲ့ခလုတ်လေးကိုတွဲပြီးတော့နှိပ်လိုက်ပါ Windows logo key လေးနဲ့ E နဲ့ကိုကျွန်တော်ဒီလိုမျိုးလေးတွဲပြီးတော့နှိပ်လိုက်တဲ့အခါလေးမှာ File Explorer လေးပွင့်လာပါလိမ့်မယ်အဲ့ကလေးမှာ File Explorer လေးပွင့်လာပြီဆိုရင်ကျွန်တော်တို့ကကိုယ့်ရဲ့ computer ထဲမှာရှိတဲ့ဘယ် file နေရာကိုကွာသွားခြင်းလဲပေါ့ဥပမာကွာဒီမှာ download ကိုသွားလို့ရတယ် document ကိုသွားလို့ရတယ် picture တွေကိုသွားလို့ရတယ်ပြီးတော့ကိုယ့်ရဲ့ computer ထဲမှာရှိတဲ့တခြား folder လေးတွေကိုလည်းကျွန်တော်တို့ဒီမှာသွားလို့ရတယ်ပေါ့ဆိုတော့ကျွန်တော်ဒီဘက်လေးမှာလည်းပဲ data D တွေ data C တွေကိုလည်းသွားလို့ရပါတယ်ကိုယ်နဲ့တက်တဲ့နေရာကိုသွားလို့ရတယ်ပေါ့ဥပမာကွာဒီ file ထဲမှာကွာ download ကိုသွားခြင်းလဲဆိုရင် download တွေကိုကွာဒီမှာဖွင့်လိုက်ပြီးဆိုရင် download ထဲကိုရောက်သွားမှာဖြစ်ပါတယ်ပြီးတော့ရင်ကွာနောက်ထပ်တခြား file တစ်ခုကိုကွာထပ်ပြီးတော့ဖွင့်ခြင်းနဲ့ file explorer အသစ်တစ်ခုကိုထပ်ပြီးတော့လိုချင်တယ်ပေါ့ဒါဆိုရင်ကိုယ်အနေနဲ့က windows နဲ့ E နဲ့ကိုထပ်နေပြီးတော့အသစ်တစ်ခုကိုထပ်ပြီးတော့တောင်းစရာမလိုပါဘူးဘယ်လိုလုပ်လို့ရလဲဆိုတော့ဒီအပေါ်လေးမှာကျွန်တော်ဒီမှာ plus sign လေးကိုတွေ့ရမှာဖြစ်ပါတယ်ဒီ plus sign လေးကိုနှိပ်လိုက်မယ်ဆိုရင်ဒါလေးက add new tab ဖြစ်ပါတယ် tab အသစ်တစ်ခုရောက်လာမှာဖြစ်ပါတယ်ကိုယ်အနေနဲ့ဒီ plus sign လေးကိုမနှိပ်ချင်အောင်ဆိုရင် control နဲ့ D နဲ့ကိုနှိပ်လိုက်လို့လည်းရပါတယ်ဒါလေးကတော့ shortcut key လေးဖြစ်ပါတယ်ဥပမာကွာဒီမှာ plus sign လေးကိုနှိပ်လိုက်ပြီဆိုတာနဲ့ဒီမှာနောက်ထပ် file explorer နောက်တစ်ခုထပ်ပြီးတော့ tab တစ်ခုထပ်ပြီးတော့ပွင့်လာမှာဖြစ်ပါတယ်ဒီလို tab လေးတစ်ခုပွင့်လာပြီဆိုရင်ဒီကကွာ picture လေးကိုသွားခြင်းနဲ့ဆိုရင် picture လေးကိုဖွင့်လိုက်လို့ရပါတယ်ဒါဆိုကျွန်တော်ဒီမှာ picture လေးရောက်သွားပြီဒါဆိုကွာဒီတစ်ဘက်က tab လေးမှာ picture တစ်ဘက်က tab လေးထဲမှာ download ထဲကိုရောက်နေမှာဖြစ်ပါတယ်အဲ့လိုပဲကွာထပ်ပြီးတော့ tab တွေထပ်ပြီးလိုချင်သေးတယ်ကိုတခြားဖွင့်ခြင်းနဲ့ tab လေးတွေရှိသေးရဲ့ဆိုရင်ကွာဒီမှာ plus sign လေးကိုနှိပ်လိုက်ပြီးတော့ဒီမှာသွားလို့ရတယ်ဒါဆိုရင်ကွာ tab တစ်ခုရောက်လာမယ်ဒီတစ်ခါကွာ video တွေကိုသွားခြင်းနဲ့ဆိုရင် video လေးကိုဖွင့်လိုက်ရုံပါပဲဒါဆိုရင်ဒီလိုလေးသွားလို့ရထပ်ပြီးလိုချင်တဲ့ရဆိုရင်လည်း plus sign နဲ့နှိပ်လိုက်ပြီဆိုရင်ဒီမှာကျွန်တော်တို့နောက်ထပ် tab တစ်ခုရောက်လာမှာဖြစ်ပါတယ်ဒါဆိုရင်ကိုအနေနဲ့ကတခြားကိုဝင်ချင်တဲ့ file လေးတွေကိုအများကြီးကိုဖွင့်နေစရာမလိုဘဲနဲ့အခုလိုမျိုးပထမဆုံးကျွန်တော်တို့ feature တစ်ခုဖြစ်တဲ့ Windows နဲ့ E လေးနဲ့ကိုနှိပ်လိုက်ပြီးတာနဲ့ကိုသွားချင်တဲ့လောက်ပေါ့နော်ကိုဒီမှာ tab တွေအများကြီးခေါ်ပြီးတော့မှကိုလိုချင်တဲ့နေရာလေးကိုသွားချင်တဲ့အရာလေးတွေကိုဒီလိုလေးတနေ့အလွယ်ကူစွာနဲ့ကျွန်တော်သွားလို့ရပါတယ်ဒါလေးကလည်းပဲကျွန်တော်တို့ computer မှာကျွန်တော်တို့အလုပ်လုပ်တဲ့အခါလေးမှာဆိုရင်ဒီလိုမျိုး tab တွေအများကြီးသုံးဖို့လိုအပ်တယ် file explorer တွေအများကြီးကိုသွားချင်တဲ့နေရာတွေအများကြီးရှိနေတယ်ဆိုရင်ဒီပထမဆုံး feature လေးကလည်းအများကြီးကိုအထောက်အကူဖြစ်စေတဲ့ feature လေးတစ်ခုလည်းပဲဖြစ်ပါတယ်ဒီ number 1လေးကိုကျွန်တော်တို့ရသွားပြီဆိုရင် number 2 feature လေးကိုဆက်ပြီးတော့လေ့လာပါမယ်number 2 feature လေးကကြတော့ဥပမာအနေနဲ့ပေါ့နော်ကျွန်တော်တို့ကဒီမှာဆိုရင်ဟိုကွာတစ်ခုခုဖွင့်ထားရတယ်ပေါ့ window တစ်ခုကိုဖွင့်ထားတယ်ပေါ့ဥပမာကျွန်တော်ဒီမှာဆိုဓာတ်ပုံလေးဓာတ်ပုံဖွင့်ထားလိုက်တယ်ပေါ့အဲ့လိုမျိုးကိုအသုံးပြုနေတဲ့ window တစ်ခုကိုဒီ application တော့လည်းကောင်းဓာတ်ပုံလေးတော့လည်းကောင်းပေါ့နော် window တစ်ခုခုကိုက position လေးတွေပေါ့နော်ကိုယ့်ရဲ့ computer မှာ position ကိုကိုစိတ်ကြိုက်ထားလို့ရပါတယ်အဲ့လိုမျိုး position လေးတွေကိုထားခြင်းနဲ့ဆိုရင်ကြတော့ကျွန်တော်တို့ရဲ့ဒီဓာတ်ပုံဖွင့်ထားတဲ့ဆိုရင်လည်းပဲဓာတ်ပုံလေးရဲ့ဒီအပေါ်လေးပေါ့နော်ဒီအပေါ်ဘက်လေးကနေပြီးတော့ mouse ကနေ click ပြီးတော့ drag ဆွဲသွားလိုက်ပါ drag ဆွဲပြီးတော့အပေါ်ဘက်ကိုဒီလိုလေးရွှေ့လိုက်တဲ့အခါမှာဒီမှာကျွန်တော်တို့ position လေးတွေကိုမြင်ရပါမယ်ကိုဘယ်လိုနေရာလေးကိုထားခြင်းလဲပေါ့ဒီမှာဆိုကျွန်တော်နှစ်ချမ်းပုံစံရှိတယ်ဒါဆိုရင်ညာဘက်ချမ်းပေါ့ဒါလေးဆိုရင်ဘက်ဘက်ချမ်းအဲ့လိုလေးကိုနှစ်သက်တဲ့နေရာမှာထားလို့ရတယ်ဒါလေးဆိုရင်ဘက်ဘက်ချမ်းဒါလေးဆိုရင်ညာဘက်ချမ်းတတိလေးပေါ့ဒါဆိုရင်ကွာသုံးဘက်မြင်တဲ့ပုံစံကိုမှသုံးဘက်ကိုမှအောက်ဘက်လေးမှာရောက်နေတဲ့ပုံစံလေးဖြစ်တယ်။ဥပမာကွာဒီလိုပုံစံလေးကြိုက်တယ်ဆိုရင်ဒီမှာသုံးဘက်ကိုအောက်ဘက်လေးကိုကြိုက်တယ်ဆိုရင်ဒီလိုပုံစံလေးကိုကွာရွှေ့ပြီးလိုက်ပြီဆိုတာနဲ့ကိုယ့်ရဲ့ tab လေးကတခြားကိုဖွင့်ထားခဲ့တဲ့ကိုသုံးနေတဲ့ window တွေနဲ့အတူတူဒီလိုမျိုးလေးကိုထားလိုက်တဲ့ position လေးမှာရောက်သွားမှာဖြစ်ပါတယ်။လုပ်ငန်းခွင်အတွက်ကွန်ပျူတာကိုအခြေခံကနေစတင်ပြီးတော့စနစ်တကျနဲ့ကျွမ်းကျင်စွာအသုံးပြုနိုင်ဖို့အတွက် Computer Basics Online Class လေးကိုတက်ရောက်နိုင်ပါတယ်။ Computer Basics Online Class လေးမှာတော့ Windows 10 အသုံးပြုပုံလုပ်ငန်းတစ်ပတ်တိုင်းမှာအရန်ကိုအရေးပါတဲ့ Microsoft Word, Microsoft Excel, Microsoft PowerPoint, Microsoft OneNote, Microsoft Publisher စတဲ့သင်ခန်းစာတွေနဲ့အခြေခံ Internet Email အသုံးပြုပုံတွေ Software Download and Install အသုံးပြုပုံတွေများစွာအပါအဝင်သင်ခန်းစာဗီဒီယိုပေါင်း120ကျော်ကို Telegram Channel နဲ့ Facebook Private Group တို့မှာအဆင်ပြေစွာနဲ့စနစ်တကျလေ့လာသင်ကြားရမှာဖြစ်ပါတယ်။ပုံမှန်သင်တန်းကြီး 98,000 ကျပ်အစားယခုလအတွင်းမှာအထူးသင်တန်းကြီး 3,000 ကျပ်တက်ဖြင့်လက်ခံပေးနေတာဖြစ်ပါတယ်။အထူးသင်တန်းကြီးလေးကရက်ကန်တက်လေးတဲ့ရှိတာမို့အနည်းဆုံးတစ်ယောက်ဖို့ကိုလည်းဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ဒါလေးကလည်းပဲကျွန်တော်တို့အများကြီးကိုထောက်ကူဖြစ်စေတဲ့ feature လေးတစ်ခုဖြစ်ပါတယ်။ဒီ feature လေးကနေမှပုံမှန်တိုင်းပြန်ဖြစ်နေတယ်ဆိုရင်ဒီမှာကျွန်တော်တို့ဒီပြန်ချဲတဲ့ cloud လေးရှိတယ်ပေါ့ဒါလေးကိုနှိပ်ပေးလိုက်မယ်ဆိုရင်ပုံမှန်တိုင်းပြန်ဖြစ်သွားလိမ့်မယ်။တကယ်လို့ကွာထပ်ပြီးတော့မှ position ပြောင်းနေနေသေးရဆိုရင် click ပြီးတော့မှဒီမှာသွားလိုက်မယ် drag ဆွဲသွားလိုက်ပြီးတော့ကိုဘယ်လိုလေးထားခြင်းလဲဒီအပေါ်လေးမှာထားခြင်းလဲဆိုရင်ဒီလေးဘက်ပုံစံလေးကိုမှအပေါ်ဘက်လေးမှာဒီလိုလေးထားလိုက်ပြီးဆိုတာနဲ့ဒီလိုမျိုး file လေးကိုပုံစံပေါ်လာပြီးတော့ကိုထားလိုက်တဲ့ position လေးမှာကိုရဲ့ window လေးကရောက်သွားမှာဖြစ်ပါတယ်။ဒါလေးကိုကျွန်တော်ဒီမှာပြန်ပြီးတော့ချဲ့လိုက်မယ်။
ဒီလိုကွာအဲ့လိုမျိုး direct ဆွဲပြီးတော့မသွားခြင်းမဲ့နဲ့ပို့ပြီးတော့ကောင်းတဲ့နည်းလမ်းလေးနဲ့သွားခြင်းနဲ့ဆိုရင် shortcut key လေးကိုတောင်းလို့ရပါတယ်အဲ့ဒီ shortcut key လေးကကြတော့ကျွန်တော်တို့ keyboard ကနေပြီးတော့ window logo ခလုတ်လေးနဲ့ Z ဆိုတဲ့ခလုတ်လေးကိုတွဲပြီးတော့နှိပ်တာဖြစ်ပါတယ်ဟုတ်ပြီဥပမာကျွန်တော်ဒီမှာ window နဲ့ Z နဲ့ကိုတွဲပြီးနှိပ်လိုက်ပြီးဆိုရင်လည်းပဲဒီဘက်ချမ်းလေးမှာ position လေးတွေကြာလာလိမ့်မယ်ဘယ်လိုနေရာလေးမှာကိုထားချင်လဲပေါ့ဥပမာကွာဒီလိုလေးကြိုက်တယ်ဆိုရင်ဒီဘက်လေးမှာကြိုက်တယ်ဆိုရင်ဒီဘက်လေးကိုကွာရွှေ့လိုက်ပြီးဆိုတာနဲ့ကိုရဲ့ file ပုံစံလေးကကိုရွေးချက်လိုက်တဲ့ position တိုင်းလေးရောက်သွားမှာဖြစ်ပါတယ်ကိုနဲ့တက်တဲ့လိုမျိုးကွာထားလို့ရတယ်ပေါ့နော်ဒါလေးကလည်းပဲကိုယ့်ရဲ့ကွန်ပျူတာမှာကွာဒီလိုမျိုးလေးဒီပေါ့နော် file လေးတွေအများကြီးဖွင့်ထားပြီးတော့ window လေးတွေအများကြီးဖွင့်ထားပြီးလုပ်နေတဲ့အခါမှာကွာ position လေးတွေပြောင်းပြီးတော့မှကြည့်ဖို့လိုအပ်တဲ့အခါမျိုးတွေဆိုတာရှိတတ်တယ်အဲ့လိုအခါမျိုးလေးမှာဆိုရင်တော့ဒီဒုတိယ feature လေးကကျွန်တော်တို့အများကြီးကိုအထောက်အကူဖြစ်စေတဲ့ feature လေးတစ်ခုဖြစ်ပါတယ်ပြီးသွားပြီဆိုရင်ကျွန်တော်တို့နံပါတ်3 feature လေးကိုဆက်ပြီးတော့လေ့လာပါမယ်နံပါတ်3 feature လေးကကြတော့ကျွန်တော်တို့ရဲ့ဒီ computer လေးရဲ့ဒီ stat လေးကိုတွားလိုက်ပါနော်ဒီ stat ခလုတ်လေးကိုကျွန်တော်တို့မှာနှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ကျွန်တော်ဒီ search bar လေးမှာကျွန်တော်တို့ဘာလေးကိုရိုက်ရှာလိုက်ရမယ်လဲဆိုတော့ click champ ဆိုပြီးတော့ရိုက်ရှာလိုက်ပါ climp click champ ဆိုပြီးတော့ရိုက်ရှာလိုက်ပါမယ်အဲ့လိုရိုက်ရှာလိုက်တဲ့အခါလေးမှာဒီအောက်လေးမှာ Microsoft click champ ဆိုတာလေးပေါ်လာပါလိမ့်မယ်ဒီ Microsoft click champ ဆိုတာက Microsoft ကနေပြီးတော့မှတည်ထွင်ပေးထားတဲ့ဖန်တီးပေးထားတဲ့ကျွန်တော်တို့ video editing software ဖြစ်ပါတယ်ဒါလေးကိုကျွန်တော်ဒီမှာတစ်ချက်လေးဖွင့်လိုက်ပါမယ်ဖွင့်လိုက်တဲ့အခါမှာဒီမှာ click channel ရောက်သွားပြီအဲ့ခါလေးမှာသွားဒီမှာလည်းပြောရဲပေါ့နော် create and edit professional looking videos quality quickly ပေါ့နော်ဒါဆိုကျွန်တော်က video တွေ edit လုပ်ချင်တဲ့အခါမှာဆိုရင်ဒီထဲမှာ free အခမဲ့ကျွန်တော်တို့ဒီမှာ edit လုပ်လို့ရပါတယ်ဒါလေးကိုကျွန်တော်တို့ကဝင်ပြီးသုံးချင်တယ်ဆိုရင်ကြတော့ဒီမှာ sign in with Microsoft ပေါ့ကျွန်တော်တို့ Microsoft account လေးနဲ့ဒီမှာ sign in လေးလုပ်ပေးလိုက်ပြီဆိုတာနဲ့ကျွန်တော်ဒီထဲမှာစပြီးတော့သုံးလို့ရပါပြီပတ်စံပေးစရာမလိုဘဲနဲ့ကျွန်တော်အခမဲ့ဒီ edit လုပ်လို့ရပါတယ် video တွေကိုပြီးတော့ edit လုပ်လို့ရတဲ့အပြင်ကိုကိုယ့်ရဲ့ဒီမျက်နှာလေးပါထည့်ပြီးတော့ကင်မရာလေးပါဖွင့်ပြီးတော့ပေါ့နော်ဒီ second record ပါထည့်ချင်တယ်ဆိုရင်လည်းပဲ second record နဲ့တူတူလည်းထည့်ပြီးတော့လုပ်လို့ရပါတယ် second record ကိုလည်းသွင်းလို့ရပါတယ်ပြီးတော့ video edit ကိုလည်းပဲကျွန်တော်တို့ဒီ professional level ထိကိုအဆင်ပြေသွားနဲ့ကျွန်တော်စနေတခြားနဲ့အခမဲ့လုပ်လို့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ကိုအနေနဲ့က video edit ကိုသုံးချင်တယ်ဆိုရင်တခြား software တွေကိုမသုံးချင်ဘူးဆိုရင်လည်းပဲ Windows 11မှာအစားတကပါပြီးသားဖြစ်တဲ့ဒီ click champ ဆိုတဲ့ software လေးကိုသုံးပြီးတော့လည်းကျွန်တော် edit တွေလုပ်လို့ရပါတယ်ဒါဆိုရင်တော့ဒါကတော့နံပါတ်3 feature လေးဖြစ်ပါတယ် video edit ကိုလေ့လာနေတဲ့သူတွေအတွက်ဆိုရင်ဒါလေးကိုလည်းကျွန်တော်တို့ကစမ်းပြီးတော့သုံးလို့ရပါတယ်ခင်ဗျာပြီးတော့ကျွန်တော်နံပါတ်4 feature လေးကိုဆက်ပြီးတော့လေ့လာပါမယ်နံပါတ်4 feature လေးကိုမလေ့လာခင်မှာမိတ်ဆွေကကွန်ပျူတာကိုလုပ်ငန်းခွင်တက်အခြေခံကနေစပြီးတော့မှစနစ်တကျနဲ့ကျွမ်းကျင်စွာအသုံးပြုနိုင်ဖို့အတွက်ကျွန်တော်ရဲ့ Computer Basics Online Class လေးကိုတက်ရောက်နိုင်ပါတယ် Computer Basics Online Class လေးမှာတော့ Windows 10အသုံးပြုပုံ Windows 11အသုံးပြုပုံပြီးတော့ Windows 11အသုံးပြုပုံပြီးတော့ကျွန်တော်ဒီ Windows 11နဲ့မှာကိုမှကျွန်တော်တည်တင်တည်ထိုက်တဲ့ဒီ file ကျွန်တော်တို့ file အသစ်တွေတည်ဆောက်တာတွေ file တွေကူးတာတွေကျွန်တော်တခြားများစွာပေါ့နော်ပြီးတော့လုပ်ငန်းခွင်အတွက်အများကြီးကိုကျွန်တော်တို့အထောက်အကူဖြစ်စေတဲ့လုပ်ငန်းတွေဘက်တိုင်းမှာအရင်ကိုအရေးပါတဲ့ Microsoft Word Microsoft Excel Microsoft PowerPoint Microsoft Word နဲ့ Microsoft Publisher စတဲ့သင်ခန်းစာပေါင်းများစွာအပါအဝင်ကျွန်တော်တို့ Gmail account ဖောက်တာကနေစတင်ပြီးတော့အခြေခံ email ကိုကျွန်တော်အပြန်အလှန်ဘယ်လိုမျိုး email တစ်စောင်ကိုပို့ရမလဲဆိုတဲ့ဟာလေးတွေလည်းအကုန်ပါမယ်ဒီလိုမျိုး computer သင်ခန်းစာပေါင်းများစွာကိုတနေရာထဲမှာနဲ့ကျွန်တော်စုံလင်စွာနဲ့သင်ကြားပေးထားတဲ့ Computer Basics Online Class တွေကိုတက်ရောက်နေပါတယ်ပုံမှန်သင်တန်းကြီးကျွန်တော်တို့ 9,900 ကျပ်စာယခုလအတွင်းမှာအထူးသင်တန်းကြီး 3,000 ကျပ်ထက်ဖြင့်ကျွန်တော်လက်ခံပေးနေတာဖြစ်ပါတယ်ဒါကြောင့်မလို့ computer နဲ့ပတ်သက်ပြီးတော့အခြေခံကနေပြီးတော့စတင်ပြီးစနစ်တကျနဲ့ကျွမ်းကျင်စွာလေ့လာခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ Computer Basics Online Class တွေကိုတက်ရောက်နိုင်ပါတယ်သင်တန်းလေးကိုတက်ရောက်ခြင်းနဲ့ဆိုရင်ဒီ video လေးရဲ့အပေါ်မှာပါတဲ့ phone number လေးကိုဆက်သွယ်လို့ရပါတယ် Daily Dose Computer by Hamid ဆိုတဲ့ Facebook page Messenger မှာလည်းပဲသင်တန်းအပ်လို့ရပါတယ်ခင်ဗျာအခု phone number လေးရဲ့ Viber နဲ့ Telegram channel တို့မှာလည်းပဲသင်တန်းအပ်လို့ရပါတယ်သင်တန်းကြီးအထူးသင်တန်းကြီးလေးကရက်ကန်တက်လေးတဲ့ရှိတာမို့အများဆုံးတရားဖို့ကိုလည်းဖိတ်ခေါ်အပ်ပါတယ်ခင်ဗျာပြီးတော့ကျွန်တော်ဒီ number 4လေးကိုဆက်ပြီးတော့လေ့လာပါမယ် number 4 feature လေးကကြတော့ကျွန်တော်တို့ရဲ့ဒီ stat ခလုတ်လေးကိုကျွန်တော်တို့ဒီမှာ stat button လေးကိုနှိပ်လိုက်ပါတယ်ဒီလိုက်တဲ့ခါလေးမှာကျွန်တော်တို့မှာဒီမှာနှစ်ပိုင်းရှိတယ်ပေါ့နော်ဒီမှာ pin ဆိုတဲ့ခေါင်းစဉ်လေးအောက်မှာ pin အပိုင်းလေးမှာ pin ထဲမှာကျွန်တော်ထည့်ထားတဲ့ application လေးတွေရှိတယ်ပြီးဒီအောက်လေးမှာတော့ recommended ဆိုတာလေးရှိတယ်အဲ့လိုမျိုးခေါင်းစဉ်လေးနှစ်ပိုင်းရှိတယ်အဲ့ခါလေးမှာကွာဒီမှာ pin ဆိုတဲ့နေရာလေးမှာရှိတဲ့ဒီ application လေးတွေ software လေးတွေကိုကိုယ်အနေနဲ့ကဒါတစ်ခုချင်းစီလေးပေါ့ဒီမှာဆိုရင် Microsoft Word ဆိုတဲ့တစ်ခု Excel ဆိုတဲ့တစ်ခု PowerPoint ဆိုတဲ့တစ်ခုပေါ့အဲ့လိုမျိုးရှိနေတဲ့ဟာလေးတွေကိုကိုယ်အနေနဲ့ကကွာဒီ group ဖွဲ့လိုက်လို့လည်းရတယ်ပေါ့နော် group ဖွဲ့ခြင်းနဲ့ဆိုရင်ကျွန်တော်ဘယ်လိုဖွဲ့လို့ရလဲဆိုတော့ဥပမာကျွန်တော် Microsoft Word ရဲ့ Microsoft Excel ရဲ့ကိုကျွန်တော် group ဖွဲ့ခြင်းတယ်ဒါသင်ကွာဒီမှာ Excel လေးကိုကျွန်တော်တို့ click ဖိလိုက်ပြီးတော့မှဒီမှာ Word နဲ့ပေါင်းချင်တာဆိုတော့ Word ကိုကျွန်တော်ဒီမှာ click ဖိပြီး drag ဆွဲပြီးတော့ဒီမှာကျွန်တော်တို့ Word ထဲကိုထည့်လိုက်မယ်ဒီလိုလေး click ဖိပြီးဆွဲသွားလိုက်ပြီးတော့ Word ထဲကိုဒီလိုလေးကျွန်တော်တို့ထည့်လိုက်ပြီးဆိုတာနဲ့ folder တစ်ခုအနေနဲ့ကျွန်တော်ဒီမှာ Microsoft Word နဲ့ Microsoft Excel က folder တစ်ခုထဲမှာပေါင်းသွားတာကိုတွေ့ရမယ်ပြီးတော့အဲ့ထဲမှာကျွန်တော် PowerPoint ကိုပါထည့်ခြင်းနဲ့ဆိုရင်ဒီမှာ click ဖိပြီးတော့ PowerPoint လေးကို click ဖိပြီးတော့ drag ဆွဲသွားပြီးတော့ကျွန်တော်ဒီမှာ folder လေးတွေကိုထည့်လိုက်မယ်
ထည့်လိုက်ပြီးတော့ကျွန်တော်ဒီမှာ folder လေးကိုဖွင့်ကြည့်လိုက်ပြီးဆိုရင် folder ထဲမှာ Microsoft Word Microsoft Excel ပြီးတော့ PowerPoint ကိုတစ်ခါတည်းနဲ့ရောက်သွားမှာဖြစ်ပါတယ်ပြီးတော့ဒီ folder လေးရဲ့နာမည်ကိုလည်းတစ်ခါတည်းပေးလို့ရတယ်ဒီပေါ်မှာ edit name ဆိုတာလေးရှိတယ်ဒီပေါ်မှာကျွန်တော် click ထောက်လိုက်ပြီးတော့မှကိုပေးခြင်းတဲ့နာမည်ပေးလို့ရတယ်ဒီပေါ်မှာဒါလေးက Microsoft ဆိုရင် Microsoft လို့ကျွန်တော် MS ဆိုပြီးတော့အတူကောက်လေးပေးလိုက်မယ်အဲဒါကျွန်တော်တို့ရဲ့ folder လေးနာမည်က MS ရနာမည်လေးနဲ့နှိပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ Microsoft Word ပါတယ် Excel ပါတယ် PowerPoint ပါတယ်အဲ့လိုမျိုးကိုအနေနဲ့ကပင်လေးမှာကိုအများအားအသုံးပြုမဲ့ software လေးတွေကိုဒီလိုမျိုးလေး group ဖွဲ့ပြီးတော့လည်းကွာထားလို့ရတယ်ဒါဆိုရင်လိုက်ရှာစရာမလိုဘူးကို group ထဲမှာကိုကြည့်လိုက်ပြီးဆိုတာနဲ့ဒီမှာတစ်ခါတည်းနဲ့ဆွဲပြီးတော့သုံးလို့ရတယ်ပေါ့နော်ဒါလေးကလည်းလိုအပ်တဲ့အခါမှာဒီလိုလေးလောက်ထားခြင်းအပြင်လည်းကျွန်တော်လုပ်ငန်းခွင်မှာအများကြီးကိုထောက်ကူဖြစ်စေပါတယ်လုပ်ငန်းခွင်အတွက် Microsoft Excel ကိုအခြေခံကနေစတင်ပြီးတော့အဆင့်မြင့် level ထိစနစ်တကျနဲ့ကျွမ်းကျင်စွာတက်မြောက်နိုင်ဖို့အတွက် Excel Special Online Class လေးကိုတက်ရောက်နိုင်ပါတယ် Excel Special Online Class လေးမှာတော့လုပ်ငန်းနယ်ပယ်တိုင်းမှာလိုအပ်တဲ့ Microsoft Excel ရဲ့အခြေခံ feature အသုံးပြုပုံတွေBasic Formula Function တွေနဲ့ Advanced Formula Function အသုံးပြုပုံတွေ Pivot Table Pivot ချက်တွေကိုတနေရာထဲမှာစုံလင်စွာနဲ့လေ့လာရမှာဖြစ်ပါတယ်။သင်ကြားရမယ့်ပုံစံလေးကတော့ Facebook Private Group နဲ့ Telegram Channel တို့မှာသင်ခန်းစာဗီဒီယိုတွေကိုအစအဆုံးတနေရာထဲမှာစနစ်တကျနဲ့လေ့လာနိုင်မှာဖြစ်ပါတယ်။မူလသင်တန်းကြီး3900ကျပ်ကိုယခုလအတွင်းမှာအထူးသင်တန်းကြီး2000ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။အထူးသင်တန်းကြီးလေးကရဲကန်သက်လေးတည်းရှိတာမို့အများဆုံးတက်ရောက်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ဟုတ်ပြီပြီးသားရင်ကျွန်တော်တို့ကပါလေးရှိသေးတယ်ဆိုတော့ကျွန်တော်တို့ရဲ့ဒီ pin ဆိုတဲ့ဒီနေရာလေးမှာပေါ့နော်ဒီ stack cloud လေးကိုနှိပ်လိုက်ပြီးတော့ဒီလွတ်တဲ့နေရာကြိုက်တဲ့လွတ်တဲ့နေရာလေးပေါ်မှာ mouse ကနေပြီးတော့ right click တစ်ချက်ညာဘက် click လေးနှိပ်လိုက်ပါနှိပ်လိုက်တဲ့အခါမှာဒီမှာ stack setting ဆိုတာလေးပေါ်လာလိမ့်မယ်အဲ stack setting ဆိုတာလေးကိုကျွန်တော်ဒီမှာတစ်ချက်နှိပ်လိုက်ပြီးတဲ့အခါမှာဒီလိုလေးပေါ်လာပါတယ် personalization ထဲမှာ stats ရနေရာလေးမှာ layout ပုံ layout ဆိုတဲ့ဟာလေးရှိတယ်ပေါ့နော်အဲ layout ထဲမှာကျွန်တော်ဒီမှာ more pan ရှိမယ် default ရှိမယ် more recommendation ရှိမယ်ကိုဘယ်လိုဟာလေးကိုကြိုက်လဲပေါ့လောလောဆယ်ကျွန်တော်သုံးထားတာက default ပုံစံကိုသုံးထားတာဖြစ်တယ် default ကိုကျွန်တော်တို့မကြိုက်ဘဲနဲ့ပင်အများကြီးသူ့ကိုထည့်ပြီးတော့သုံးချင်တယ်ဆိုရင် more pan ကိုကြွေးလိုက်မယ်ဆိုရင်ပင်နေရာမှာကျွန်တော်ဒီလိုမျိုးလေးပုံမှန်ပြထားတဲ့အတိုင်းလေး software တွေအများကြီးကိုတန်းစီပြီးတော့ထပ်ထားလို့ရတယ်။ quota လေးကိုကြိုက်တဲ့ဆိုရင်ဒါလေးကိုရွေးပေးလိုက်အောင်ပဲပေါ့။ဒီလိုကွာ recommendation ကိုအများကြီးဒီလိုမျိုးပြတာမျိုးကိုလိုချင်တယ်ပင်ကိုတော့နည်းနည်းလေးပဲလိုချင်တယ်ဆိုရင် more recommendation ဆိုတဲ့အကောင်လေးကိုကျွန်တော်ရွေးပေးလိုက်လို့ရပါတယ်။ဒါလေးကိုနဲ့တက်တယ်လို့ရွေးလို့ရတယ်။ဒီ default ကတော့ကျွန်တော်တို့ဒီမှာအပေါ်ကပင်နဲ့အောက်က recommendation တွေကညီမျှမျှလေးရှိနေမယ်ပေါ့နော်။ကျွန်တော်ကတော့ဒီ default ကိုပို့ကြိုက်တာဖြစ်တဲ့အတွက်ဒီတိုင်းလေးပဲထားလိုက်ပါမယ်။ဒါတော့မိတ်ဆွေတို့ဒီမှာလိုအပ်တယ်လို့ပြင်လို့ရတယ်ဆိုတာလေးကိုဒီထဲမှာပြပြပေးတာဖြစ်ပါတယ်။ဟုတ်ပြီဒါလေးကတော့ကျွန်တော် number 4 feature လေးပဲဖြစ်ပါတယ်။ဒါလေးကိုကျွန်တော်ရသွားမယ်ဆိုရင်နောက်ဆုံး number 5 feature လေးကိုဆက်ပြီးတော့လေ့လာပါမယ်။ number 5 feature လေးကကျတော့ဘာလေးလဲဆိုတော့ကျွန်တော်တို့ရဲ့ဒီ computer မှာပေါ့နော်။ကျွန်တော်တို့ကဥပမာ YouTube မှာ video ကြည့်နေတော့လည်းကောင်းဟို podcast တို့ပါတော့ပေါ့နော် audio တခုခုကျွန်တော်နားထောင်နေတော့လည်းကောင်းအဲ့ဒီမှာနားထောင်နေတဲ့အခါမှာကိုနားထောင်တဲ့ဟာလေးရဲ့ကျွန်တော်တို့က caption ပေါ့နော်။ဒီ lyrics ပေါ့စာသားပေါ့နော် caption ကိုကျွန်တော်တို့သိချင်တဲ့အခါမျိုးမှာဆိုရင်ဒီ Windows 11 လေးမှာတခြား software တွေမလိုဘဲနဲ့ Windows 11မှာပဲကျွန်တော်တို့အဲ့ caption ကိုဖော်ပြပေးနိုင်တဲ့ဒီ live caption သဘောလေးကျွန်တော်ဒီ feature လေးတစ်ခုပါတယ်ပေါ့နော်အဲ့ဒါတော့ number 5 feature တစ်ခုအနေနဲ့ကျွန်တော်ပြပြပေးပါမယ်အဲ့ဒီကိုကျွန်တော်သုံးချင်တယ်ဆိုရင်ဘာလေးကိုနှိပ်ရမလဲဆိုတော့ကျွန်တော်တို့ computer keyboard ကနေပြီးတော့ Windows logo ခလုတ်လေးနဲ့ control ခလုတ်လေးနဲ့ L ဆိုတဲ့ခလုတ်လေးကိုတွဲပြီးတော့နှိပ်ရမှာဖြစ်ပါတယ်ဥပမာအနေနဲ့ကျွန်တော်အားလေးကိုမပြခင်မှာ YouTube မှာကျွန်တော်အရင်ဆုံးတစ်ခုသွားလိုက်မယ်ပေါ့နော် YouTube မှာသွားလိုက်ပြီးတော့ကျွန်တော်ဒီမှာဥပမာအနေနဲ့ဒီမှာ YouTube channel တစ်ခုကနေပြီးတော့ကျွန်တော်ဗီဒီယိုတစ်ပုဒ်ကိုဖွင့်လိုက်မယ်ပေါ့အဲ့ဒီမှာကျွန်တော်ကဒီမှာ Windows logo ခလုတ်နဲ့ဒီ control နဲ့ L နဲ့ကိုတွဲနှိပ်လိုက်မယ်တွဲပြီးတော့နှိပ်လိုက်ပြီးဆိုတော့ဒီပေါ်လေးမှာဒီလိုလေး ready to caption in English ပေါ့နော်ဒီမှာကျွန်တော်တို့ English logo caption သဘောနဲ့သူပြပေးဖို့အတွက်ဆိုရင် ready ဖြစ်နေပြီလို့သာပြောတယ်အဲ့ဒါမှကောဒီမှာဗီဒီယိုတစ်ပုဒ်ကိုကျွန်တော်ဖွင့်လိုက်တယ်ပေါ့ဥပမာကျွန်တော်ဒီဗီဒီယိုလေးတစ်ပုဒ်ကို You're posting on YouTube, spending hours on your content and barely getting any views or subscribers. And you're probably wondering, why the hell am I Okay ကျွန်တော် copyright ဖြစ်မှာဆိုလို့ကျွန်တော်ဒီဗီဒီယိုလေးကိုရက်လိုက်တာပေါ့နော်ဒီမှာသင်ကြည့်လိုက်ပါကျွန်တော်ဖွင့်လိုက်တဲ့ဗီဒီယိုထဲမှာပြောသွားတဲ့ဒီစလုံးတွေအားလုံးကိုအပေါ်လေးမှာ caption လေးမှာသူအင်္ဂလိပ်လိုလေးပြောသွားတာလေးကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီဒါလေးကိုကျွန်တော်ပြန်ပိတ်လိုက်ချင်တယ်ဆိုရင်ဒီမှာ close ဆိုတာလေးရှိတယ်ဒါလေးကိုနှိပ်လိုက်ပြီးဆိုရင်ပြန်ပြီးပိတ်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကိုရဲ့ဒီဗီဒီယိုမှာကိုရဲ့ဒီ computer မှာပေါ့နော်ကိုကြိုက်နေတဲ့ audio တစ်ခုကိုဖွင့်ထားလိုက်ပြီးတော့အဲ့ဒီရဲ့ caption ကိုကျွန်တော်တို့လိုက်ပြီးတော့လိုချင်တယ်ဆိုရင်Windows logo key လေးနဲ့ control လေးနဲ့ L နဲ့ကိုတွဲပြီးတော့နှိပ်လိုက်ပြီးဆိုရင်ခုနကလိုမျိုးကျွန်တော်နေရာလေးပေါ်လာလိမ့်မယ်ပြီးသွားပြီဆိုတာနဲ့သူကစတင်ပြီးတော့ဗီဒီယိုလေးဖွင့်လိုက်တာနဲ့သူကစပြီးတော့သူ့ကိုသူအပေါ်လေးမှာ caption လေးကိုလိုက်ပြီးတော့ပြပြီးမှဖြစ်ပါတယ်ဒါဆိုရင်ကိုအနေနဲ့ကကိုကြိုက်တဲ့ audio ကိုဒီကွာ caption နဲ့တွဲပြီးတော့မှကြည့်ချင်တယ်ဆိုရင်ဒီ feature လေးကလည်းကျွန်တော်တို့အတွက်အများကြီးကိုထောက်ကူဖြစ်စေပါတယ်ဒါလေးကတော့ number 5 feature လေးပဲဖြစ်ပါတယ်ကဲအဲ့ဆိုရင်ကျွန်တော်ဒီသင်ခန်းစာလေးမှာကျွန်တော်လေ့လာခဲ့ရတာကကျတော့ Windows 11မှာအရန်ကိုသုံးဝင်တဲ့ feature 5ခုကိုကျွန်တော်လေ့လာခဲ့ရတာဖြစ်ပါတယ်
ဒီ feature လေး9ခုကမဆိုတို့ရဲ့လုပ်ငန်းခွင်မှာမဆိုတို့ကွန်ပျူတာအသုံးပြုတဲ့အခါမှာလည်းပဲအထောက်အကူဖြစ်စေမယ်လို့လည်းယုံကြည်ပါတယ်သင်ခန်းစာလေးကမဆိုတို့အတွက်အကျိုးရှိတဲ့ဆိုရင်ဗီဒီယိုလေးကို like လေးနှိပ်ခတ်ပေးပါ comment လေးမှာလည်းရေးခတ်ပေးပါခင်ဗျာကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လေးလုပ်ခတ်ပေးပါဒီသင်ခန်းစာလေးမှာနားမလဲတာမရှင်းတာရှိမယ်ဆိုရင်လည်း comment လေးမှာရေးခတ်ပေးပါခင်ဗျာကျွန်တော်ပြန်ပြီးတော့ဖြေကြားပေးသွားပါမယ်ဒါထက်မိမိအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေတည်ခြင်းတဲ့အကြောင်းအရာလေးတွေရှိမယ်ဆိုရင်လည်း comment လေးမှာရေးခတ်ပေးပါကျွန်တော်ပြန်ပြီးတော့ဖြေကြားပေးသွားပါမယ်ဒါအပြည့်ရှင်တဲ့နေ့ရက်လေးကိုအမြဲတမ်းထားပါပတ်ဆိုင်နေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ